ျွန်တော်မြန်မာနိုင်ငံမှာလက်ရှိကျွန်တော်ငွေကြေးဖောက်ပွားမှုတွေဖြစ်နေတဲ့အချိန်မှာတော်တော်များများကကျွန်တော်ရဲ့ငွေသားကိုမြန်မာကျပ်ဝင်ကိုမကင်တော့ဘဲနဲ့တစ်ဖက်မှာရှိတဲ့တန်ဖိုးမြင့်နဲ့ကျွန်တော်ပစ္စည်းတွေဒါမျိုးနဲ့သွားပြီးတော့မကင်ရတယ်ဆိုတော့အဲ့လိုမျိုးကျွန်တော်ခေါင်းပြောင်းတယ်လို့ကျွန်တော်ခေါ်တာပေါ့နော်ဆိုတော့ခေါင်းပြောင်းတဲ့အခါမှာပုံစံနှစ်မျိုးနဲ့မြန်မာနိုင်ငံမှာရှိတဲ့လူတွေများများကခေါင်းပြောင်းလို့ရှိပထမတစ်မျိုးကပါတယ်ကျွန်တော် physical asset လို့ခေါ်တဲ့အဲ့ကျွန်တော်ဒီမှာကျွန်တော်တို့ဒီ local ပေါ့ကျွန်တော်မြန်မာရွှေတွေပြီးဆိုကျွန်တော်တို့ညီတွေညီရွှေတွေဝယ်ကြတယ်ညီတွေဝယ်ကြတယ်ချို့ဆိုကားတွေဝယ်ပြီးတော့မှစုထားကြတယ်ဟောတမိုးကြတယ်လည်းကိုမကင်နေတဲ့အတွက်ကြောင့်ဒါတွေသွားပြီးတော့မှဝယ်ထားကြတယ်ဒါကိုကျွန်တော်က physical asset လို့ခေါ်တယ်ဆိုတော့ဒီ physical asset ကိုဝယ်ကင်တဲ့သူကကျွန်တော်မြန်မာနိုင်ငံမှာဆိုရင်80ရာခိုင်နှုန်းဝန်းကျင်တော့မှရှိတယ်80ရာခိုင်နှုန်းဝန်းကျင်တော့မှရှိတယ်အဲ့တော့ဒုတိယတစ်မျိုးကကျွန်တော် digital asset လို့ခေါ်တဲ့တူထက်ပိုကောင်းတဲ့တူထက်ပိုပြီးတော့မှအချို့မြတ်ရတဲ့ကျွန်တော် digital asset တွေကို 20% လောက်20ရာခိုင်နှုန်းတော့ကင်ကြတယ်ဒီမှာခေါင်းပြောင်းကြတယ်ဥပမာဒီမှာဆိုလို့ကျွန်တော်ကဘာရွှေပဲကျွန်တော်ကြည့်ကြည့်လိုက်ကဘာရွှေဒီကျွန်တော်ကအယောင်းဝယ်လုပ်တော့မယ်ဒါမှမဟုတ်ခေါင်းပြောင်းလုပ်မယ်ဆိုတော့ဒီကျွန်တော်ကဒေါ်လာနဲ့ဒေါ်လာဒီကျွန်တော်တို့ကကျွန်တော်ငွေသားမဟုတ် physical မဟုတ်ဘာလဲဆိုကျွန်တော်က amount တစ်ခုကိန်းကနေလည်းတစ်ခုပဲဥပမာကျွန်တော်ဒေါ်လာ1000လားကျွန်တော်ဒေါ်လာ2000လားကျွန်တော်ဒေါ်လာ3000လားစသဖြင့်ဒီဒေါ်လာဒီကျွန်တော်တို့က physical မဟုတ်တာဖြစ်တဲ့တကြောင်မလို့နော်ပို့ပြီးတော့မှကောင်းတယ်ပို့ပြီးတော့မှအန်တီကင်းတယ်ပို့ပြီးတော့မှလည်းကျွန်တော်ကအဆင်ပြေတယ်ဆိုတော့ဒီဒေါ်လာအမောက်ကိန်းကလေးတစ်ခုကိုကြိုက်တဲ့ချိန်တော့ကျွန်တော်တို့တနေ့နေမှာပဲထုတ်ထုတ်တလနေမှာပဲထုတ်ထုတ်ကြိုက်တဲ့ချိန်မှာထုတ်ကျွန်တော်ရဲ့မြန်မာကျပ်ငွေနဲ့ပြန်ပြီးတော့မှအဲ့ချင်းပြန်လုပ်ပေးတယ်သူရဲ့သဘောတရားကဆိုတော့ဒီဒေါ်လာဒီငွေကြေးတစ်ခုငွေကြေးတစ်ခုဆိုတာပဲရှိရဲကျွန်တော်ငွေသားမဟုတ်တာဖြစ်တဲ့အကြောင်းမလို့ဒါလုံးဝအဆင်ပြေတယ်ပေါ့နော်အချို့ကျွန်တော်ဒီမှာလာပြီးကောင်းမောင်းကြတယ်တချို့ဆိုလို့ချင်းငွေကြေးဒီမှာဆိုကျွန်တော်တို့အာဆိုတော့ဒေါ်လာလေးပါမယ်ယူရိုတွေဆိုတော့ဘယ်အချိန်မှသွားကြရမလို့ဘယ်ငွေသားမှကင်ထားကြရမလို့ယူရိုရောင်းဝယ်လို့ချင်တာကျွန်တော်တို့ငွေသားမဟုတ်ဘူးအမောင့်တစ်ခုပဲဘယ်နဲ့ယူရိုဘူးဝယ်မှာလဲဘယ်နဲ့ယူရိုရောင်းမှာလဲဆိုတော့ကျွန်တော်ကိတ်ကိတ်လေးတစ်ခုပဲပြီးကျွန်တော် store တွေမှာဆိုကျွန်တော် Facebook တွေဆိုပါဆိုဥမာတခု Facebook ဆိုလို့ချင်းလဲအချို့က share ကိုဒေါ်လာ300ဝင်ချင်ပါလားဒေါ်လာ400လားကျွန်တော်ဘယ် share ဘလောက်ဝယ်ထားမှာလဲ share ဘလောက်ကျွန်တော်က investment လုပ်ထားမှာလဲစသဖြင့်ဒီမှာကျွန်တော်ကဟို online ကနေပဲကျွန်တော်ကအကျိုးမဲ့တစ်ခုရှာရမယ် online ကနေပဲခေါင်းပြောင်းထားရမယ်လုံးဝ secret 100% ကျွန်တော်တို့ထည့်ထားတဲ့ငွေကျွန်တော်တို့ခေါင်းပြောင်းထားတဲ့ငွေကိုတရားရခိုင်တော့အမှတ်ကညာပေးထားတယ်အဆောကျွန်တော်ခဏခဏပြောလဲဒီမှာထက်ကျွန်တော်ဒီမှာ digital ကဘာရွှေတွေနိုင်ငံတကာငွေကြေးတွေ store တွေမှာလာပြီးတော့မှအယောင်းဝယ်လုပ်ပါ store တွေမှာလာပြီးတော့မှကျွန်တော်ဒီဈေးကွက်တွေမှာလာပြီးတော့မှခေါင်းပြောင်းမှာဆိုပြီးကျွန်တော်ခဏခဏပြောတယ်အဲ့တော့ဒိုင်းနဲ့ပတ်သက်ပြီးတော့မှစိတ်ဝင်တော့စိတ်ဝင်စားတယ်လေ့လာကြည့်လဲဆိုလို့ရှိရင်ကျွန်တော်ကိုယ်တိုင်လည်းဒိုင်းနဲ့ပတ်သက်ပြီးတော့မှစာရည်လည်းပြီးတော့သင်ပေးတယ်နဲ့အာ online ကပဲဖြစ်စေဒါမှမဟုတ်မန်လေးမှာဆိုလို့ရှိရင်လူတွေပဲဖြစ်စေဒိုင်းနဲ့ပတ်သက်ပြီးတော့စာရည်လက်တွေ့အချိန်ကြီးပြီးတော့မှလေ့လာနိုင်တာဖြစ်လို့ကျွန်တော်ရဲ့ phone number ဖြစ်စေကျွန်တော်ရဲ့ messenger မှာဖြစ်စေလာရောက်ပြီးတော့မှအသေးစိတ်ဆုံးသတ်မြင်ပြီးတော့မှတင်တဲ့တက်ရောက်လို့ရပါတယ်ဆိုတော့အားလုံးကိုချစ်စရာတင်ပါတယ်